ဒီတရားဝဲဖြစ်အောင်တဲ့သူတို့ရဲ့ကျေးဇူးကိုကျွန်တော်တို့ဓမ္မနဲ့ကျေးဇူးဆက်နေပါတယ်တိတ်ဆိတ်ညင်သက်ခြင်းနဲ့ကျေးဇူးဆက်နေပါတယ်တရားရှုမှတ်ပြီးကျေးဇူးဆက်နေပါတယ်အဲ့လိုမှကျေးဇူးမဆက်ရင်ကျွန်တော်တို့မှအကျိုးတွေတင်သွားမှာပေါ့အခုတော့ကျွန်တော်တို့ဓမ္မနဲ့ကျေးဇူးဆက်ရင်ဒီအကျွေးတွေကြည်ပါလေ။ဒါကြောင့်အားလုံးတရားရှုမှတ်ကြပါ။တရားရှုမှတ်မှုမပြုတ်လို့လို့ရင်မေတ္တာပွားကြပါ။ယောဂဆိုတာကုသတတ်ပါလေ။ကုသိုလ်ကလည်းကုရပါပဲ။အကုသိုလ်လည်းကုသတတ်ပါလေ။ယောက်ကတရားထိုင်တော့ဘေးကလူကလည်းစကားပြောဖို့မရှိတော့သူလည်းတရားထိုင်ပါလေ။တရားရင်ပြင်းတစ်ခုလုံးအခုတရားမှတ်တဲ့လူတိတ်ဆိတ်ကျင်တဲ့ချင်းနဲ့အလွန်ကြက်တည်ရှိနေပါလေ။ဒီမြင်ဝင်းမျိုးကိုတရားပွဲတိုင်းတရားပွဲတိုင်းမိမိအိမ်မှာလည်းအခုလိုမြင်ဝင်းမျိုးဖြစ်အောင်မိသားစုတွေကြိုးစားကြစီလိုပါလေ။တရားနဲ့မတွေ့ရင်တုံ့ကြကဘာရောက်သွားပါလိမ့်မယ်။ဖျားမပွင့်တဲ့ကဘာတုံညကဘာပါပဲကျွန်တော်တို့အလွယ်တကူတွေ့နေရလို့ညနာသုံးမှတန်ဖို့မသိရပါမယ်တုံညကဘာရောက်ရင်ဘယ်လိုမှတွေ့နိုင်စာအကြောင်းမရှိတော့ပါဘူးခုရတဲ့ခွင့်ကိုကျွန်တော်တို့အသုံးချနေပါပြီစိရန်တိဋ္ဌတုတတမောစိရန်တိဋ္ဌတုတတမောစီရန်တိဋ္ထတုတတမောတတမောမွေးတယ်လွတ်တော်သူတော်ကောင်းတရားတို့သည်စီရန်ကြံမြင့်စွာသောကာလပတ်လုံးသာသနာငါတော်မှာလို့ရမယ်တရားပွဲတွေကိုဆင်ဆက်မပြတ်ကျင်းပနေရမယ်ရှင်တော်မြတ်ဘုရားဖျားဖြစ်ကိုရောက်တဲ့အခါမှာကိုကိုရာအာခါရာမိခိုရာမရှိဘဲနေလို့မတင့်တယ်ဘူးဆိုပြီးအာကိုးစရာရှာပါတယ်။ဒါပေမဲ့မြတ်စွာဘုရားရဲ့တာလွန်နဲ့အာကိုးစရာရှာမတွေ့ခဲ့ပါဘူး။အဲ့ဒီတော့ဓမ္မကိုပဲတရားကိုပဲအာကိုးရာဖြစ်သတ်မှတ်ပြီးနေတော်မူမယ်လို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီရှင်တော်မြတ်ဘုရားအာကိုးတော်မူတဲ့ဓမ္မကိုကျွန်တော်တို့မကြာမီနားကြားတော့မှာပါ။ညတဲ့ဆင်းနေပါလေအလုံးမဲ့ကြက်တည်ရှိပါလေအလုံးနောက်မှရောက်လာတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေလည်းရှေ့ကပုံကိုယ်တွေလိုပဲနှစ်ချိုက်တဲ့ဣရိယာပုတ်တစ်ခုနဲ့ထိုင်ပြီးမေတ္တာဘာဝနာပွားကြမယ်တရားရှုမှတ်ကြမယ်လက်ပတ်တာမြို့နယ်အတွက်ကျုံနောက်ကျုံကဲဓမ္မပွဲကြီးဖြစ်ပါတယ်မောင်မခါကျော်ဆရာတော်ဘုရားရဲ့တရားပွဲဆရာတော်ဘုရားကြီးကြွလာပြီးမကြမီရောက်တော့မှာပါဆရာတော်ဘုရားမူဝါကိုရောက်နေကျွန်တော်
တမကတရားရှုမှတ်တာကထဖို့နှိုးတော်ပါမယ်ဒီမြင်ကွင်းကိုဆရာတော်ဘုရားကြီးအလွန်ချီးမွမ်းတော်မူပါပါတမပွဲကြီးကတမပွဲကြီးဆိုတဲ့နာမည်နဲ့လိုက်ဖက်အောင်အလုံးတိတ်ဆိတ်ညီတက်ပြီးတရားတွေရှုမှတ်နေကြတယ်တရားတွေရှုမှတ်ပြီးရင်ကျွန်တော်တို့ဘဝဖြစ်တဲ့အဖေအမေအဖိုးအဖွားတွေကိုဦးကြီးဦးလေးတွေဇနီးတဲ့ခမွန်းတွေကိုယ်တော်သားကြရှာပြီးဖြစ်တဲ့မိဆွေတငယ်ချင်းတွေကိုအမျှဝေကြမယ်တရားမှတ်ပြီးဓမ္မအင်အားကောင်းတဲ့အမျှဝေရင်အဲ့ဒီခီးကိုရောက်မှာပါလူရလေးအမြဆိုလို့ကတော့လူရခီးဘယ်လိုမှမရောက်နိုင်ပါဘူးဆရာဖျားကြီးကြွလာရင်ကို့ရင်ထဲအသေးနှလုံးထဲကကိုအဖေတယောက်လာသလိုကိုအဖိုးတယောက်လာသလိုပင်မကြီးစွာကျမ်းပါပါစေချမ်းသာပါစေလို့ကျွန်တော်မေတ္တာပို့ကြမယ်